အားလုံးပဲမင်္ဂလာပါညဉ့်မှုဘောင်းသိရောက်ပါစေအခုကျွန်တော်တင်ပြမယ်နော်မိကုန်းကတော့အသက်နဲ့ဝိညာဉ်ဘယ်လိုခွာခြားသလဲဆိုတာကိုရှင်းလင်းတင်ပြမှာဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ကျွန်တော်တို့စัจ java လာရဲ့ဖွဲ့စည်းပုံကိုဥစွာပထမနားလည်ဖို့လိုပါတယ်စัจ java လာကြီးကိုကျွန်တော်တို့လေ့လာသုံးသပ်တဲ့အခါမှာနံပါတ်1 inanimate လို့ခေါ်တဲ့သက်မဲ့လောကနောက်တစ်ခါ life လို့ခေါ်တဲ့သက်ရှိလောကပြီးတဲ့အခါမှာ soul လို့ခေါ်တဲ့ဝိညာဉ်လောကသုံးခုရှိပါတယ်အဲ့တော့ကျွန်တော်တို့တက်မဲ့လောကဆိုတာကိုကျွန်တော်တို့ဘာအနေနဲ့ဒီနေ့တွေ့ရတယ်လဲသိပ္ပံပညာအရကြည့်ရင်ကျွန်တော်တို့စัจ java လာကြီးကိုခွဲခြားလိုက်လို့ရှိရင် atom ပေါ့နော် atom လို့ခေါ်တဲ့အဏုမျိုးမဟုတ်နေဒါတွေကို drug scene အနေနဲ့တွေ့ရတယ် hydrogen atom helium atom ရွှေနော်သူကမရောဘူးတေးကြစီရှိရွှေရှိတယ်ကာဗွန်ရှိတယ်နော်တေးကြစီငွေတက်တက်ရှိမယ်နော်ကြီးတက်တက်ရှိမယ်နော်စသဖြင့်ဒါရီယာ dressing လို့ခေါ်တယ်သူ့ကိုခွဲခြားရင်ခုနအနုမျိုးမုံနေအနုမျိုးမုံထဲမှာဘာတွေ့ရမလဲအလဲကောင်မှ neutron ဘာမှတတိမပြတဲ့ neutron ရှိမယ်ပြီးရင်အဖိုးနော်အပေါင်းလက္ခဏာပြတယ်အဖိုးဓာတ်ပြတယ် proton တွေရှိမယ်ပြီးရင်ကျွန်တော် orbit လို့ခေါ်တဲ့ပတ်လန်းတွေမှာပတ်နေတဲ့ electron ရှိမယ်နော်အဲ့တော့ဒါက dressing ရဲ့သဘောတရားအဲ့ dressing တွေပေါင်းစပ်မိရင် drop down တွေဖြစ်ဥပမာဆိုလို့ရှိရင် hydrogen တစ်ဆနဲ့ oxygen တစ်ဆပေါင်းစပ်ရင် H2O ကိုရေဖြစ်လာတယ်ဆိုပြီးတော့နော်အဲ့တော့ carbon တစ်ဆနဲ့ oxygen တစ်ဆပေါင်းရင် carbon dioxide အစိမ့်ငွေဖြစ်လာဒါက drop down တွေဥပမာနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အဲ့လိုနော် drop down တွေကတစ်ဆင့် molecule တွေဖွဲ့တယ်ပြီးတဲ့အခါမှာကျွန်တော်တို့ပစ္စည်းတွေဖြစ်လာတယ်ရေမြေလေမီစသဖြင့်ပေါ့နော်အဲ့ဒါတွေကဥပမာနေလနက္ခတ္တရာအဆုံးပေါ့ဂလက်ဆီတွေအထိဒါတွေကတက်မဲ့တယ်ဒါဆိုသူတို့တွေလည်းတက်မှတ်ထားတဲ့ဥပဒေတစ်ခုကိုနာခံနေကြတယ်เนาะအဲ့တော့ electron အခုနလိုပေါ့เนาะကျွန်တော်တို့ dressing တစ်မျိုးနဲ့တစ်မျိုးပါဝင်တဲ့အဖိုဓာတ် proton နဲ့အရေအတွက်နဲ့ electron အရေအတွက်တွေသူ့ဟာနဲ့သူတိကျစီပါเนาะအားလုံးအဲ့ဒီပုံမှာမူတည်ပြီးတော့မှ dressing တွေကွဲသွားတာပါเนาะနောက်တစ်မျိုးကတော့တက်ရှိကြတော့သူကတက်မဲ့နဲ့ဘလို့ခွာသွားတယ်လေဒီမှာเนาะအဲ့တော့ကျမ်းစာမြတ်ကုရ်အန်ကာနာ20 21ကတော့ဗာပြောထားလဲစัจ java လာတစ်ခုလုံးမှာရှိတဲ့ဘယ်တက်ရှိကိုမဆိုရေကနေပြီးတော့အနိုင်မဲ့ကိုယ်ဝယ်ရမြလာကစီမံပြုလုပ်ထားတယ်เนาะသူ့ရဲ့ဗီဇကတော့ရေကသို့တော့ဖြစ်ပေါ်လာတာတော့ပုံစံမျိုးစုံနဲ့သူကဖြစ်ပေါ်လာเนาะအဲ့တော့အရာဝတ္ထုတစ်ခုဟာတက်ရှိလားတက်မဲ့လားဒါဆိုရင်ဘလို့ခွဲကြမလဲတက်မဲ့နဲ့တက်ရှိအဲ့တော့တက်ရှိကြတော့အခုနလိုကျွန်တော်တို့နော်ဘာပေါ်လာလဲဆိုတော့အသက်မှာကျွန်တော်ဆဲလို့ခေါ်တဲ့ class C လေးတွေပေါ်လာသူ့အလေကောင်မှာကျွန်တော်တို့ DNA တိတ်ခွေရှိမယ်နော် protoplasm အရေးရှိမယ် RNA စသဖြင့်နော်အဲ့တော့တက်မဲ့နဲ့တက်ရှိရအဲ့ဒါပဲ cell class C လေးတွေပေါ်လာပြီသူကဘာလဲဆိုတော့အစာရည်စားစားမယ်နော်ကြီးထွားမယ်မျိုးပွားမယ်နော်အချိန်တိုင်ရင်သိမယ်ဒါက cell class C တွေရဲ့သဘောတရားအဲ့ဒါကိုကျွန်တော်တို့ပတ်ဝန်းကျင်မှာဘယ်အရာတွေကိုတွေ့ရသလဲအခုနတက်ပင်ပမာလောကပရိစံလောကလူလောကဒီသုံးခုဟာတက်ရှိတွေဖြစ်ကြတယ်။ဘာလို့ဆိုတော့တက်ပင်နေရောနော်ပရိစံနေရောလူခန္ဓာကိုယ်ရောကျွန်တော်တို့ကဆဲလ်တွေနဲ့ဖွဲ့သီးထားတယ်။အဲ့တော့တက်ပင်နေရလေဒီနေ့တက်ရှိဆိုတာဘယ်သူမှငြင်းလို့မရပါဘူး။နော်အားလုံးသိပ္ပံပညာမှာရောလက်တွေ့မှာရောအားလုံးသိထားပြီးသားဖြစ်ပါတယ်။ဒါဖြစ်ရင်တခါနောက်ဆုံးအဆင့်မှာအဲ့ဒီတက်ရှိနဲ့အသက်နဲ့ဝိညာဉ်ကတခါဘလို့ကွာခြားသွားသလဲ။အဲ့တော့တက်ရှိနဲ့တက်မဲ့သည်ကျွန်တော်တက်ရှိဆိုရင်ဆဲလို့ခေါ်တဲ့ class C တွေရဲ့သင်္ကေတတွေเนาะကျွန်တော်တို့ဝိသေသလက္ခဏာတွေတွေ့ရလိမ့်ဝိညာဉ်ကြတော့သူကြတော့ဘာလဲဆိုတော့ dimension မတူတော့ကျွန်တော်တို့ရုပ်မျက်စိနဲ့ကန့်သက်ချက်ရှိတဲ့ရုပ်မျက်စိနဲ့မမြင်ရဘူးလူခန္ဓာကိုယ်မှာရုပ်ခန္ဓာတော့ကျွန်တော်မြင်ရတယ်เนาะအခုနပြောတဲ့ dressing တွေ drop down တွေနဲ့ပေါင်းပြီးတော့မှတခါကျွန်တော်ဆဲတွေဖြစ်လာเนาะအဲ့ဒီနံခန္ဓာကြတော့ကျွန်တော်တို့မမြင်ရတော့ဒါဝိညာဉ်နော် abstract ပေါ့နော်အဲ့တော့ဒီဝိညာဉ်မှာကြတော့ဘာရှိလဲဆိုတော့နော် personality ပေါ့လေသူ့မှာစိတ်နှလုံးပါလာတယ်စိတ်ဆိုတာသိခြင်းနှလုံးဆိုတာခံစားခြင်းနော်အဲ့တော့ဒီဒါဖြစ်ရင်အရာဝိတုတစ်ခုမှာဝိညာဉ်ရှိမရှိဘာသင်္ကေတလက္ခဏာတွေရှိလဲဝိသေသလက္ခဏာခုနအသက်ဆိုရင် cell class ရဲ့ဝိသေသလက္ခဏာနော် protoplasm လို့ DNA လို့ RNA လို့ဒါဖြစ်ရင်ဝိညာဉ်ရဲ့သင်္ကေတကဘာလဲစင်ခြင်းညာreason စင်ကြင်ညာနဲ့ free will လွတ်လပ်စွာရွေးချယ်လုပ်ပိုင်မဲ့ freedom of choice
စဉ္ညဉ္ဉံနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်ရှိခြင်းသည်အဲ့ဒါဝိညာဉ်ရှိကြောင်းသတ္တိလက္ခဏာဖြစ်ပါတယ်။ဒါကြောင့်မလို့တစ်ပင်နေမှာစဉ္ညဉ္ဉံနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်မရှိဘူး။တိရိစ္ဆာန်နေမှာလည်းမရှိဘူး။စဉ္ညဉ္ဉံနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်တိရိစ္ဆာန်နေမှာလည်းမရှိဘူး။နော်သူတို့မှာဘာရှိတယ်လဲအမြင့်ဆုံး instinct လို့ခေါ်တဲ့သဘာဝအသိရှိ။ဒါကြောင့်ကြားတကောင်အမြင့်ဆုံးကျွန်တော်တို့ training ပေးနိုင်တယ်စက္ကရီမှာတုံးစင်ကောင်စင်ရဲ့တဘာဝနဲ့လျှော့ညီစွာအမြင့်ဆုံးကျွန်တော်တို့လေ့ကျင့်ပေးနိုင်စင်ကလူကဲ့သို့တော့စင်ဉဏ်နဲ့เนาะဘာမှမလုပ်နိုင်တော့ကြားကလည်းလူကဲ့သို့စင်ဉဏ်နဲ့ဘာမှမလုပ်နိုင်ဘူးเนาะလူနဲ့နှီးဆက်ပါတယ်ဆိုတဲ့မြောက်တီဒီပင်လျင်ချင်ပန်စီတွေဒီပင်လျင်เนาะဘလို့မှတဘာဝ instinct သာရှိတယ်သူကလူကို copy လုပ်တာပဲရှိတယ်သူ့ရဲ့ပင်ကိုစင်ဉဏ်နဲ့เนาะသူတို့ဆောင်ရွက်တယ်ဆိုတာမရှိပါဘူးနော်အဲ့ဒါကြောင့်မလို့အသက်နဲ့ဝိညာဉ်ဘာကွာတယ်လဲဆိုရင်နောက်မှအာဖရိကတောထဲမှာကျွန်တော်တို့နော်ချင်ပန်ဇီတွေသူတွေတန်တာတစ်ခုလှုပ်ပူးပါတယ်နော်အဲ့တော့လူတစ်ယောက်ကမီးဖိုတယ်နော်ဘေးမှာတိုင်ကီတွေကရေကိုနော်မီးဖိုကအိုးတဲ့ထဲ့တယ်ရေခွက်နဲ့ပြီးတော့သွားတယ်ဘေးကကြိတ်နေတဲ့နော်မြောက်တွေချင်ပန်ဇီတွေလာပြီးတော့လူတိုင်းပဲနော်တိုင်ကီတွေကရေကိုခတ်တယ်မီးဖိုကအိုးတဲ့ထဲ့တယ်နောက်တစ်ကောင်လဲလာဒီလိုပဲခတ်ထဲ့တယ်ခတ်ထဲ့တယ်ခတ်ထဲ့တယ်နောက်ဆုံးမီးဖိုကအိုးကနော်ပြည့်ရှက်နေပြီရည်ရည်ကြနေပြီမရက်သေးဘူးနောက်တကောင်ပြီးတကောင်နော်တိုင်ကီတွေကရေကိုခတ်တယ်ခတ်တယ်နောက်ဆုံးတိုင်ကီရေကုန်သွားပြီနောက်လာတဲ့ကောင်ကလည်းခတ်တုံးမယ်ဒါပေမဲ့ရေမရှိပေမဲ့လေကိုပဲဒီတိုင်းလှုပ်ဆိုလိုတာကဘာကိုပြလဲဆိုတော့လူကနော်ရေနွေးတဲတာရေနွေးလိုချင်တော့သူတို့မှတော့ copy လုပ်တာပဲရှိပါနော်ဒါကြောင့်ပရိသတ်လောကကအကယ်၍များစင်ကြင်ကြံရှိရင်ဒီနေ့နွားတွေကကျွန်တော်တို့ပြန်ပြီးတော့လှဲမောင်းလူလှဲမောင်းနေပါလိမ့်မယ်နော်အားလုံးကျွန်တော်တို့ကိုလည်းပြန်ပြီးသူတို့ကစင်ကြင်ညာနဲ့ပြန်ခိုင်းပါလိမ့်သို့တော်ဒီကနေ့လူကသာလျှင်ပရိသန်လောကတစ်ပင်လောကကိုဒီနေ့လွှမ်းမိုးတာရှိပါတယ်နော်ဖန်ဆင်းကလောကမှာစင်ကြင်ညာနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်ရှိတယ်ဖန်ဆင်းကနှစ်ခုရှိတယ်အဲ့ဒါကျွန်တော်တို့မြေဓာတ်ကနေဖန်ဆင်းထားတဲ့နော်ကျွန်တော်တို့လူသားရဲ့အခိုးမဲ့မိကနေဖန်ဆင်းထားတဲ့ဂျင်လို့ခေါ်တဲ့နော်မမြင်နိုင်တဲ့ဖုံးခွဲထားတဲ့ဖန်သင်းကတစ်မျိုးရှိဒီနှစ်မျိုးသာလျင်စင်ညာနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်ရှိတယ်။အဲ့ဒီအတွက်နော်ကျွန်တော်တို့အတိုင်းပဲကိုယ်ဝေရာကလူသားစေတမဏီလွတ်တဲ့တရားဓမ္မပြနော်အဲ့ဒီစင်ညာနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်ကိုမှန်ကန်စွာအသုံးချရင်နော်ကျွန်တော်ဂျန်နတ်ဥယျာဉ်တော်ရမယ်ကျွန်တော်တို့မှန်ကန်စွာအသုံးမချရင်တော့ငရဲလာမယ်နော်ဒါကြောင့်မလို့အသက်နဲ့ဝိညာဉ်ကွာခြားချက်ဒီတာဖြစ်ပါတယ်အသက်ဒီဆဲကလစီတွေနော်သူရဲ့ဝိသေသလက္ခဏာဆဲကလစီများဖြစ်ပါတယ်ဝိညာဉ်ရဲ့ဝိသေသလက္ခဏာကတော့စင်ကြင်ညာနဲ့လွတ်လပ်စွာရွေးချယ်လုပ်ပိုင်ခွင့်ဖြစ်တဲ့ဆိုတဲ့အကြောင်းတင်ပြပါတယ်